testing testing 1 2 3 hello ticy youtube မှာ live streaming test လ er te ုပ်န uh, ေတာဖြစ်ပါတယ် viewer ကတော့တယောက်မှာ or viewer ရှိတယ်ဟာအဲ့ဆိုတော့ကျွန်တော်အခု test လုပ်နေရပါအဲ့လိုအအသံ quality တွေဘာတွေအဆင်ပြေလားဗျအသံတေချာကြားရလားဗောနောဘာလို့ဆိုတော့ကျွန်တော်ဒါ ပါဝါမှာပထမဆုံး YouTube မှာ live လောက်နေရပါတော <laughs> so, आ, ့။ Quality က Facebook တော့ပိုကောင်းမှထင်တယ်เนาะ။ပြီးတယ်တဲ့။ Okay very good ။အာဒီ YouTube live ကြည့်ရပိုမိုက်တယ်ကွာ။ The <inaudible> chat, attention, the open yeah, stream help le -gone. and this live replay, close caption, how to, oh tighter, have vlogs, test live stream. ရှင so ်းကြကြရတယ်တဲ့โอเคပါဗျာအဲဆိုကျွန်တော်အဲဆိုတခါလေ introduction ပြောလိုက်မယ်လीနော်ကျွန်တော်ကအဲ့လိုအာ tutorial တွေကိုပေါ့နော် tutorial နဲ့ဒီဒီ photography နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီ YouTube မှာဆွေးနွေးခြင်းတယ်ပေါ့နော်ဟိုတကယ်တမ်းတော့ photo editing session တွေကိုကျွန်တော်လုပ်မလို့ပဲအာဒါပေမဲ့အခုမှဒီ YouTube မှာ live ကဟိုဟာ quality ကောင်းမကောင်းအတန်ရမရအဲ့လိုမျိ क क ုး test လုပ်တာဆိုတော့လေဒီ YouTube ဒီ live feed ထဲမှာကျွန်တော်ဒီ photo editing လုပ်မဲ့ feed ပေါ့နော် Photoshop တို့ဘာတို့ဘယ်လိုမျိုးထည့်ရမလဲဆိုတဲ့အဟကိုကျွန်တော်အရင်စမ်းကြည့်အောင်မှာဖြစ်ပါလေဆိုတော့အခုအရင်ကအတန်အဆင်ပြေသွားပြီဆိုတော့ဒီ now Photoshop ကိုဘယ်လိုလုပ်မလဲပေါ့နော်အဲ့ဒါလေးထပ်စမ်းကြည့်မှာဖြစ်ပါတယ် พอได้ไฟมาพอดแคสต์เลยเปลี่ยนลงไปป่าวเนี่ยลงเลยเปียโหจนอาชีพยับใบนี้มาแล้วพอดแคสต์นี้ดิเผยถ่ายอะไรเล็กๆใช่แหละแต่ไอ้โลติดพี่แล้วกว่ากูติดไม่จ่ายหรอกวะเนาะอะเจ้า Macro Bad ไม่ต๊อดหูล่ะแหะ Macro Bad ก็ต๊อดแหละ Macro Bad ก็ต๊อดแหละไม่ต๊อดซะไอ้โล โอ้ไอเดียนี้ย้ายเองเนาะจนเนาะดีก่อนหน้านี้มาไอเดียนี้ถอดลายเนาะจนย้ายไล่ได้ป่ะเนาะไอ้ไอ้หลอกบะเว้ยไอ้โลมาร์คอรีก็ตีตันยิย้ายป่าวไอ้โลย้ายတော့ย้ายฉินเลยเปียอําตั้วပြီးတော့ย้ายฉินเลยดังแม้อเปียมากล้องตะกาก็เนี่ยตั้วย้ายเองเลยอกูเฉยนี้เนี่ยไม่ตื่นတော့เลยอะอย่างไอ้เนี่ยมาเว้ยย้ายได้มาเลยจนอเมียวตะมีอ่ะพยาบ้านนี่หว่า တင်တယ်ပန်းနေပိုတယ်ပြီးွားရင်ဒီဖရះပန်းနေစွန့်နေဆိုရင်အဲ့ဒါတွေကျွန်တော်အဲ့ပန်းတွေကိုမာခရီရိုက်နေပါ။မင်းညောင်အောင်မှာကျွန်တော် Facebook မှာတင်ထားတဲ့ဟိုဟာပန်းဓာတ်ပုံကသူဒေးစီပန်းပန်းဖရះဖရះပန်းတင်တာဗောနော်အဲ့ဒါပန်းငွမ်းဝလို့အဲ့ပန်းကိုကျွန်တော်ရိုက်ပြီးတော့တင်လာသေးတယ်။ Desk setup လေးကြီး okay ပါကျွန်တော်ကျွန်တော်လှုပ်ပါမယ်ကျွန်တော်အချိန်တော့ရနေပါတယ်ဒါပေမဲ့ဟိုကျွန်တော်နည်းနည်းကြာပြီဗျာအဲ့လိုအာယုံကျော်အာနေနေရပါတော့ကျွန်တော်ရဲ့ဗီဒီယိုတွေတဲမှာလည်းနည်းနည်းတတိထားမိမလားမသိဘူးကျွန်တော်မျိုးစီအရန်ပေးကလပ်ပေးကလပ်ဖြစ်နေရပါတော့ကျွန်တော်အာယုံကျော်ရင်အာနေယူတော့တခါကျရင်အဲ့လိုဘဲဒီညာရကျွန်တော်လှည့်လို့မရဘူးဗျာအခုတော့မှဒီလိုဒီလောက်ဒီလောက်ပဲဆောင်းလို့ရအထက်ဆောင်းလို့မရအဲ့တော့ဒီလိုလေပင်အကျော်ကြီးတွေအဲ့လိုနာနေတော့ဒီလိုမျိုး lua alu ဘယ်လိုပြောမလဲလေးလေးဖြစ်နေပါတော့နည်းနည်းအသက်ရှူပါကြက်နေအဲ့တော့နေ့တိုင်းစေးတွေလိန်ရေနွေးအိတ်တွေကတ်ပြီးတော့နေရာတချို့ရက်တွေကျွန်တော် tutorial အဲရိုက်ပြီးໄວ້ရင်ကျွန်တော်အဲ့လိုပဲ edit လောက်တယ်လောက်ပြီးໄວ້ရင်အဲ့လို edit ကိုဟိုပြီးအောင်မလုပ်နိုင်ဘူးဗျာခါတိုင်းဆိုရင်ဒီနေ့ရိုက်ပြီးဒီနေ့ edit လောက်ပြီးကျွန်တော်တင်နိုင်တယ်အခုကမလုပ်နိုင်ဘူး ဒီပါဗ uh, ျာ commercial experience တွေอ่ะခဏလေးเนาะတကားခေါလေကျွန်တော်ပြန်လာခဲ့ yeah โอเคอะแล้วဟိုအလုံးဒီနောက်ပိုင်းကျွန်တော် live ဒီကျွန်တော် YouTube မှာလောက်ပါမယ်ပို့ပြီးတော့ဟိုကောင်းပါတယ်ပို့ကြိုက်ပါတယ်မဟုတ်ရင်ဒီ Facebook မှာနည်းနည်းအဲ့လိုねကြောက်တော့တွေများတယ်ဗျာအဲ့လိုမျိုးအလုံးလည်းတည်มาပါအဲ့တော့ပြန်လာပါမယ်อืมကျွန်တော်ဒီနေ့ဒီချိန် YouTube live လုပ်မှာဆိုတော့လည်းကျွန်တော် Haulogs မှာကြီးညာပေးပါမယ် โอเคပါเอออารมณ์แมจ้ okay. ํามาอยู่ทุกกิวไซด์จ่าบากีกีชิงไล่ดาหมอกีอ่ะก้อของไอ้มาဟိုဟာเนี่ยซะပင်เย็ดဟိုဟာซะပင်หญ่တ်တယ်ဟိုဟာคลิปเปอร์เนี่ยโทไล่ดาเอออ�င်ပြေပါတယ်โอเคเอออารมณ์ပဲบ๊ายบายနောက်ถัดไลฟ์นาวนาวนาวไลฟ์ဒီမှာတွေ့ပါမယ်ဘယ်လိုไปရဲ့